အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ပုံနာတော်ဆရာကြီးရန်တိုင်းထွန်းရဲ့2023ခုနှစ်၈လပိုင်းဩဂုတ်လတည်းဒလတာဆောင်းရဆောင်းရအထူးအဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီအဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကိုသက်ခွင့်မနေရဘူးဆိုရင်ဇက်ခွက်လေးနေပြီးအားပေးသွားကြပါနောက်နေ့မြဟောဆန်းများနားဆင်နိုင်ရန်အတွက်လက်ရန်ဆရာလေးလုပ်ပေးတော့ဖို့မမေ့ကြပါနဲ့နော်အားလုံးသောချစ်မိတ်ဆွေချစ်ပြန်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာ။ရက်ကူဆက်လက်ပြီးတော့ဆရာကြီးရန်တိုင်းထွန်းရဲ့တလာတာအထူးဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးတော့ကြပါအောင်ခင်ဗျာ။ဆရာအနေနဲ့ဆရာရဲ့ပြည်တွင်တဲ့အပရိသတ်ခွန်ရတာပညာကံကြမှာကံစားတာလေးတွေဆွေးရဖောက်ပြောပေးသွားမယ်။ပနမဥစွာတနင်္ဂနွေသားသမီးရဲ့ကံကြမ္မာကံစားတာဟော့စတန်လေးကိုဆွေးနွေးဟောပြောပေးသွားပါမယ်။2023ခုနှစ်၈လပိုင်းဩဂတ်လ တနင်္ဂနွေသားသမီးရဲ့ကံကြမ္မာကံစားတာဆက်ဆက်တာအခိုင်မာတာရီသမီးတို့နဲ့ပတ်သက်ပြီးပုံပန်ရတာတောကဖီစင်းမှုနဲ့ပတ်သက်ပြီးကြုံပေးရတတ်တယ်။စိတ်ပန်းကိုပန်းလူပိမှန်တယ်။ရုပ်တိုင်းကံတာအချို့သောကိစ္စရက်တင်မှာအလွယ်လွယ်ချော်ချော်ကြုံတွေ့ရင်ဆိုင်ရာဒိမ့်နေရှိနေတယ်။တနည်းအားဖြင့်မိမိနေရာထိုင်ခင်းအိုအိမ်ချမ်းမြေကိစ္စအမှုခင်းလူမျိုးပြဿနာကိစ္စရက်တင်တာပတ်သက်ပြီးတော့ရင်ဆိုင်ဖြစ်ရှင်းရတတ်ပါတယ်။စိတ်ပင်ပန်းမှုတို့ကြာရောက်တတ်တယ်။လုပ်ငန်းရေးပိုင်းဆိုင်ရာစီးပွားရေးပိုင်းဆိုင်ရာမိသားစုရဲ့အကန့်ကဏ္ဍပိုင်းတွေမှာပယောဂအနောက်အရှက်အဟံအတားတို့ကြုံတွေ့ရင်ဆိုင်ရာဒိမ့်နေရှိနေတယ်။ကယူဆိုင်ပေးပါတတိထားပေးပါလို့ဆက်မြတ်တာရက်ခံပြားစေရှစ်လပိုင်းဩဂတ်လ10ရက်နောက်ပိုင်းမှာအစပြေနိုင်တယ်ဩဂတ်လ17ရက်နော်17ရက်ဒါကောင်ဩဂတ်လ31နောက်မှာအစပြေမယ်ပထမပိုင်း10ရက်ကစိတ်ပန်းပေါ်ပန်းလူပိမ့်မယ်လောက်တိုင်းကိန်းအကြံစီတွေရည်ရွယ်ချက်တွေလောက်ဆောင်မှုကိစ္စရက်တွေနဲ့ပတ်သက်ပြီးတော့အောင်မြင်ခြင်းအကျိုးကျေးဇူးခံစားရခင်နည်းနေပါလေဒေါသစိတ်ကလေးတွေထိမ့်ပေးဖို့တနည်းနဲ့သာသမီများဟုတ်စားနေတဲ့မေတ္တာရက်ခံပြားစေစနေသာသမီတောက်ကြသာသမီနဲ့တဟဆတသိမြတ်ခြင်းမချိတတ်ဘူးမလိုလားအပ်တဲ့ပြဿနာခြေချင်းရခင်ရဲ့ရှိနေတတိထားပေးပါဒီရှစ်လပိုင်းအောက်ကစလာမှာရင်ဆိုင်ဖြစ်ခြင်းရခင်ရှိတယ်တတိလေးထားပေးဖို့လိုအပ်မယ်မင်္ဂလာပါလာရန်ရှက်ပေးတဲ့မိတ်ဆွေများကိုလည်းကျေးဇူးတင်တယ်နော်နောက်ကြာတိုင်းကာနာပိုင်းမှာဆိုလို့ရှိရင်အစာအိမ်ဥလန်းကြောင်အစာတော့ဓမ္မတေတာပေါင်းအန်ချင်းငုံမောချင်းစိတ်အခမ်းမတည်ဖြစ်တဲ့ကြာမိုက်ကာနာပိုင်းနဲ့ပတ်သက်ပြီးတော့တတိပြုပေးဖို့လိုအပ်ပါလိမ့်မယ်ဒေါသစိတ်ကလေးတွေလည်းအတော့အတန်ထိမ့်ပြရလူမွေးပြဿနာလေးတွေဇကာကြီးရပြဿနာကိစ္စရက်တွေလည်းတန်ငင်းနေသားတည်းများရှင်ဆိုင်ဖြည့်ခြင်းရပိလေးရှိတဲ့အတွက်ကယူဆိုင်ပေးဖို့တတိထားပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပြားစေ။လုပ်ငန်းရေးပိုင်းဆိုင်ရာစီးပွားရေးပိုင်းဆိုင်ရာအောင့်မြင်မယ်။ကုသိုလ်ကံစားတာတော့ကောင်းမယ်။လုပ်ငန်းရေးပိုင်းဆိုင်ရာတော့အဆင်ပြေမယ်။ဒေါသစိတ်ကလေးတွေထိမ့်ပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပြားစေ။နောက်ကြာမိုက်ကံတာပိုင်းကိုကယူဆိုင်ပေးရမယ်။အကျိုးပေးကိန်းကဏ္ဍအဖြစ်နေကလည်းခုနှစ်ကလည်းတုံညာကလည်းတော့အကျိုးပေးမယ်အကျိုးဖြစ်စေမယ်ကောင်းကျိုးဖြစ်အကျိုးပေးမယ်စာတာရှင်ဖြစ်အလုတ်ကိုင်းလုပ်ငန်းစစ်ပါအခွင့်အလမ်းတွေအလုတ်သစ်အကင်သစ်ရောင်းရွယ်ကိစ္စရက်တင်တာပတ်သက်ပြီးတော့အောင်းမြင်မယ်နည်းနည်းလေးရောင်းမဝယ်မလုံမီးကိစ္စရက်တင်ခရူးဆိုင်ပေးဖို့ဆရာအနေနဲ့မြတ်တာလက်ခံပြားစေစီပွားရေးရောင်းကုန်တွင်ချမ်းမယ်လုံငါးရဲ့အဆက်ပြေတယ်စံနေသားသမီးတောက်ကြသားသမီးရာကိုရှောင်းမယ်မြောက်ဖက်ရောက်ပိုင်းတေသားမြောက်ရက်ခရီးထွက်ပါတာတတိထားပြရမယ်အောဂတ်စ်လာရှစ်လာပိုင်းတရက်နဲ့ဆက်ရက်အတွင်းပထမဆက်ရက်တာကာလလုပ်ငန်းစီးပွားလုပ်ရေးရောင်းရေးဝယ်ရေးကိစ္စနှောင့်နှေးမယ်ကြမ်းကြောက်အဖြတ်တွေနဲ့ပတ်သက်ပြီးကြုံတွေ့ရမယ်ရွှေဝီစီးပွားလုပ်မှုစိတ်ပန်းပေါ်ပါလုပ်ပင်နမ်းတယ်သာသတိထားပြီးဥစားနေတဲ့မြေတားရက်ခံပြားစေရှစ်လပိုင်းဩဂတ်လတန်နင်းငယ်နေ့ကြားရောက်တဲ့နေတိနေမှာအဆုံ
เนาะมีทีนี้มาไม่สู้ยุ่งยุ่งจริงจริงเล่นเล่นแน่นแน่ปะเนาะไม่มีในอินพยาโอไปกิเนาะไปกิประกันยาดีเนี่ยเทปีก่อนในอินพยาโอไปกิส่งเลยกับปีบาลูกปีบาลงงานยิ่งสีบายิ่งมีตาสวยเนี่ยปัตตานีก่อนพิเศษแค่แค่เนี่ยกูสุดท้ายไหมนิดตาปุ๊บเองยุ่งยุ่งจริงจริงลูกดันเจ้าอาเจ้าเชิญลาไปอาเกสลามาแค่แค่อันใดใครสิบเป็นแม่ดูเป็นมาเกษายติจอล้านไหนเราไงเกษาดีเลยเอาเงินเลยเจ้าชายจะเรียนสกากรุ่นเลยจ้าที่ยาสิดอตาลีอุดรเนี่ยเทพยาอันใดใครเนี่ยพัตตาปีโรมาจงสบุรีจงไปยาแต่นี่เนี่ยตาตมีเนี่ยเชิญลาไปสัตย์เจ้าเองอาจารย์สิยิ่งเจ้าอโลกาต้องต่อจงใจดูข้าใจยังอาจูบว่าแต่ตลอดตัวซาตาลีอาเงี้ยนี่เด้อซาลีเนี่ยเงินจ้าเลยจะเป็นยี่ห้อได้กูเลยย่อมจะจีสามยาไปไปบ้างฉันลาไปปฐมมาเปิดดูที่ยาเปิดตัดที่ยาเปิดเต็มยาเต็มนี่มาพยายามเสบกันดูกูสอบไปไปบ้างไม่มีในเอ็มมาสุดท้ายมาเนี่ยตาปูไปบ้างฉันลาไปมาแต่นี่เงินตาตุนี่เนี่ยเรื่องซาตาลีแต่ลองดูว่าพี่ว่าไหนจะมาสิเองเอาเองเองด้วยเสียข้ามาเต็มเนี่ยก็สายยืดเลยพี่เล่นไหมจะชวนจ้าเสียสักการะจ้าไหมแต่นี่เลยพ่อเต็มยาพอเสียงนับช้าจ้ามาช้าตลอดมุช้าว่าเสียลูกสมองก็สุดท้ายจ้าพูดแต่อับปาร์เลยนิ่งลาบ้าเสียก็รอปงเนาะจ้อพี่เดินเสียยานายทอปงน้าพี่เดินเสียพอดอปงน้าลีพอดอเสียเย่พี่เดินเนี่ยลักษณะหอบเจ้าท่าเลยในสาขาอย่างของตาเกต้าเจ้าไต่มาไต่กับปีเตอร์มักกะจีเยเบ้เอเซดีลาต่ายนัมเบอร์เนียเนี่ยผมยินดีท่านมาสาอเนเนสาเยเบ้ดิเมอปริตธรรมิชกุลเนี่ยตาตะเมียอาลองซุยนี่ฮ้อเปาะไปเลยสิบาเรญาณปุตตกาอัพเดตออกไลน์ตะตองจับบาขะยายุยงจิๆสาทะซุยนี่เมียนไลน์เนมะนะ9နိုင်မှာညနေ9နိုင်ချိန်စာနေနဲ့နေစဉ်ခုနကသားမြတ်ကန်ချာမှာကန်စာတာတို့ကိုဆွေးနွေးဟောပြောပေးနေရရှိပါတယ်ဒါကဆရာရဲ့ဗီဒီယိုနဲ့အပရိသတ်တွေနေရာလိပ်စာလေးသိအောင်ပေါ့နော်တာဂီတာကြောက်တိုင်မှတ်တိုင်ကပီတယ်စီတီမကပီအေးစိတ်ဒီနတိုင်းနာဘကနေရာနဲ့ကိုညီညီထက်အမအီရက်ွက်တို့ခေါ်ပါတယ်ဒေါပုံမျိုးနဲ့တို့လည်းခေါ်ပါတယ်ခင်ဗျာနော်ဒေါပုံမျိုးနဲ့ဆရာရဲ့ဒီဗီဒီယိုဖိုင်လေးကို like and share ပေးနေတဲ့မိတ်ဆွေများကိုချီးတုပ်တင်နေတော့ဇာနေနဲ့ဆက်လက်ပြီးတော့တနင်္လာသားသမီးတင်္ဃာသားသမီးဘုတ်တော်ကုသားသမီးတောက်ကြာသားသမီးနော်ဇာနေနဲ့ဘုတ်တော်ကုကြာသားပေးတောက်ကြာဆက်နေ9နှစ်9နှစ်နဲ့သားသမီးများကိုဆက်ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးသွားမယ်ဇာရဲ့ဒီဗီဒီယို hostline လေးကို like and share ပေးတဲ့မိတ်ဆွေများကိုချီးတုပ်တင်ပါပဲ like လေးတွေ share လေးတွေအားပေးမှုကသမီးရှင်တွေအားပေးမှုကအရန်ကိုအားစေတစ်ပတ်နော်line นี้ดิ share นี้ดิสร้างชื่อไปนี่นะเนาะ line ญาญๆ share ญาญๆพอครับสวยงามตาจีนนี่ญีกอมรมะดิคิมียินดีต่อไม่สวยอาต้องบ่เนาะญาญเยดิออกัสลาชิลาไปตะลาดะเยกัญจามากัญซาตาฮอสตันนี่ကိုตีเต็นตีไทตานี่ดิสร้างยันช่องยัน line นาญาญนี่ดิอโจปุญะอัจฉะละคลีนี่แหละอเตอเตตีเต็นตีไทขวยนี่ดิมีมีเนี่ยดอกว่าသိရှိခွင့်ရအောင် line လေးတွေ share လေးတွေတော့ပေးပါအောင်เนาะအခုတခါနာဇင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးမယ်ဘင်းနယ်လေးကတော့တနင်္လာသားသမီးများရဲ့ကန်ဂျာမာကန်စာတာ hostel လေးပဲဖြစ်ပါတယ်မင်္ဂလာပါတနင်္လာသားသမီးများကန်ဂျာမာကန်စာတာဆက်ဆက်တာတဲ့အရှိရေးကန်စာတာကောင်းနေအိမ်တော်ရေးစာတာသင်းမြတ်လေနာမည်ကောင်းသတင်းကောင်းတွေကြားမယ်အင်းချမ်းကြီးတိုက်ခန့်ကအရောင်းဝယ်ကိစ္စရက်တင်တာပတ်သက်ပြီးအချို့ကိစ္စရက်တင်မှာအကျိုးမြတ်တွေခံစားရတယ်လုပ်ငန်းကြီးစီးပွားဖြစ်ထုံးမယ်နည်းနည်းလေးရှစ်လပိုင်းအောက်ဂတ်စ်လ9ရက်နဲ့16ရက်ကြားလိုက်ရတော့ရမ်းရမ်းတိုက်ခိုက်များတာလမ်းမရေးထုတ်စာရွက်စာတမ်းချုပ်ဆိုလုပ်ငန်းကိစ္စရက်တင်တတိပြုပေးရကြာပါပရိသတ်သမီးအင်းငါသားသမီးနဲ့တဟဆတာမတ်တယ်မမြတ်တဲ့ကိစ္စရက်တဲ့ရင်ဆိုင်ဖြစ်ရှင်းရတတ်တယ်တမင်းစားရဲ့ကိစ္စအောင်မြင်မယ်တနည်းဖြင့်အရှိခွင့်မှန်ထားတဲ့မေတ္တာရဲ့ကိစ္စတွေအောင်မြင်မယ်တနင်္လာသားသမီးတို့ဝန္တဆရာဖို့တနင်္လာသားသမီးတို့အိမ်တော်ရေကံကောင်းမှလမင်္ဂလာအခါစားတာတင့်မြတ်တဲ့ကုသိုလ်ကံတို့ထူးခြားမယ်နန်းနန်းလေးဇာတာဆက်ဆက်တာအခိုင်းပါဆိုရင်ကြားမရေးမှာ
ဥကောင်းနဲ့ပတ်သက်တဲ့ကြမ်းမိုက်ခရူးဆားရမယ်ခေါင်းအောင်ခေါင်းခက်နားမျက်စိတို့နဲ့ပတ်သက်ပြီးတော့သတိထားပေးဖို့ရှားအနေနဲ့မေတ္တာရက်ခံရပါလိမ့်မယ်နောက်တစ်ခုကတောင်းအရက်ကိုခရီးထွက်ပါတာသတိထားရမယ်ဂျေလန်ခရီးနော်ဂျေလန်လေချောင်းခရီးသတိထားပေးပါဂျေချောင်းနဲ့ပတ်သက်တဲ့ဂျေချောင်းခရီးကိစ္စလေချောင်းနဲ့ပတ်သက်တဲ့နော်ဒီတွင်ပြပါ တော်လာတဲ့ခရီးစင်နဲ့ပတ်သက်ပြီးတနင်္လာသားသမီးသတိထားပေးရမယ်။နောက်ဒီကြောင့်ဆိုလို့ရှိရင်ဦးကောင်းနဲ့ဆက်နွဲတာအယုအစ်အကျော်ရှင်နဲ့ဆက်နွဲတဲ့တာမကြီးစာတာတွေကုသရာဂိမ်းနဲ့ရှိတဲ့စေယုံစေခါကုသရတာပါသမီးနေထိုင်မှာကောင်းချက်တာစေယုံစေခါပြသရတဲ့ကိစ္စရမျိုးတွေကြုံတွေ့ရတတ်တယ်။နန်းနယ်လေးခရီးဆိုင်ပေးရမှာကဒီဩဂတ်လ9ရက်နဲ့16ရက်ကြာကျန်ညခလေးမှာ အကြောင်းကိစ္စအထွေထွေမရှိဘဲညာညာနဲ့ခရီးသွားတာများတတိပြုပေးရမယ်လုပ်ငန်းရေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အောင်းမြင်မယ်တနည်းအားဖြင့်စောင့်လို့ရင်းနဲ့ပတ်သက်တဲ့ရောင်းဝယ်ရေးကိစ္စအင်းချမ်းကြီးရောင်းဝယ်ရေးကိစ္စဂျောင်းလာဝယ်နဲ့ပတ်သက်ပြီးကောင်းမယ်ငွေကြေးရှင်းတာထားတဲ့အချို့ကျွေးမီကိစ္စတွေအကျွေးအမိတွေရားဆရာရှိတဲ့ကျွေးမီကိစ္စရက်တွေမှာအကျိုးကျေးဇူးခံစားရမယ်လုပ်
ကျွန်တော်တို့ရဲ့မိသင်္ဃာခြံတွေကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ဖြစ်မဲ့လုံငန်းပိုင်းဆိုင်ရာတို့အကျိုးဖြစ်ထွန်းမယ်နည်းနည်းလေးလုံဆောင်မှုနဲ့ပတ်သက်ပြီးတော့တတိထားပေးဖို့တတိပြုပေးဖို့ဆရာအနေနဲ့မေတ္တာရက်ခဗျာစေနော်အခုဇာတာဆက်ဆက်တာမှာဆိုရင်စီပွားရေးလုပ်ငန်းပိုင်းနဲ့ပတ်သက်ပြီးအကျိုးဖြစ်မယ်လုံငွေကိစ္စတတိထားရမယ်လုံဆောင်မှုနဲ့ပတ်သက်ပြ
ကျွန်တော်တို့ရဲ့မင်းတွေကခြံနေကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းတွေကခြံနေကနေပြန်လဲကြိုဆိုလိုက်ပါတယ်ပထမပတ်တော်၎င်းဒုတိယပတ်တော်၎င်းတတိယအပတ်မှာတော့၎င်းဖဲတို့ခမီးစီဆန်ရုံယုံကြည်ကြည်ကတ်တို့ပူဆောင်ပေးပေးပါအစီရဲ့အိမ်နောက်ရဲ့ဈာမကြီးစီးပွားကြီးဇာတာညာနေတာတွေအတိုက်ခတ်ကြုံနေတာတွေမကောင်းတော့ဖေးရနေလဲ ကျင်းစင်ဝေးကိုစုံမကောင်းပါစုတောင်းပါစုံမကောင်းစုတောင်းမြတ်တာဥဒ္ဒယကတ်လို့ကုသပေးပေးပါအကျိုးပေးကိန်းကနဲ့ငါးကနဲ့တုံကနဲ့ကိုးကနဲ့အကျိုးပေးမယ်အကျိုးထုတ်မယ်တဏှာဖြင့်ညော်နေမထားတဲ့ကိစ္စရက်တွေအကျိုးကျေးသူတွေပြည်ပြဝဝခံစားရမယ်ဘုန်းတော်ကတမှုထူးကြမယ်နော်နည်းနည်းလေးနေအိမ်မှာအပြည့်စီးတွေ ဒီစီပစ္စည်းတွေဆုံးပြစ်ပေးပေးဖို့ဆရာအနေနဲ့မေတ္တာရက်ခံရလိမ့်မယ်ခင်ဗျာအဲရှင်းလာပိုင်း16 16နောက်ပိုင်းမှာကြီးရွယ်ချက်တွေရောအကြံစီတွေရောထူးခြားဖြစ်စဉ်တွေရောကံအကျိုးပေးတာတွေအကျိုးထူးတာတွေလည်းကြုံတွေ့ကြရပါလိမ့်မယ်ခင်ဗျာရုံရုံကြည်ကြည်ပဲပြုတ်ထမင်းစစ်ဆန်းလေးကိုမွေးလာတော့တနက်လာနေ့မပြတ်မကွက်ကတ်လို့ပူဆော်ပေးပေးပါလို့ဆရာအနေနဲ့အထုဆုံးမကောင်းဆုံးတော်မေတ
အခုတကားဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောကြားကြီးပဲဖြစ်ပါတယ်ခင်ဗျာဆရာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးမယ်နည်းနာလေးကဆိုလို့ရှိရင်အင်္ဂါသားသမီးများရဲ့ကံကြမ္မာကံစားတာဟောစတန်လေးပဲဖြစ်ပါတယ်အခုအင်္ဂါသားသမီးများခင်ဗျာအောက်ကက်စလာရှစ်လပိုင်းမှာစာတာရာသီဂျုံစီလက်ခတ်တင်နဲ့ပတ်သက်ပြီးတော့ဆရာအနေနဲ့စာတာဆန်းစက်တာအခိုင်းမှာဆိုလို့ရှိရင်အောက်ဂတ်စလနှစ်ရက်နေ့ကနေစပြီးတော့အောက်ဂတ်စလ21ရက်အတွင်းနှစ်ပတ်တာသုံးပတ်တာမှာအိမတန်ကန်ကောင်းမယ်လာကုန်ခါနီးတော့ဇာတာကန်ညတ်မယ်နန္ဒီလူမှုရေးကိစ္စမိသားစုရေးကိစ္စရက်တွေအထုတရီထားပေးရမယ်တနည်းအားဖြင့်ဂျောင်းကြီးဝယ်ရေးကိစ္စရက်တွေထောက်နည်းနည်းစိတ်ပန်းပုံပန်းလူပန်းဖြစ်မယ်ဂျောင်းမဝယ်မတွေကြုံတရတက်တယ်အိမ်တော်ကြီးရမှာစိတ်အခမ်းမတက်နာလင်ခွဲမရခွဲပရိပခဇကအညက်ခုံဇကကြီးကပရိပခတို့နဲ့ပတ်သက်ပြီးတော့ကြုံတွေ့ရင်ဆိုင်ဖြစ်ရှင်ရတတ်တယ်စီးပွားစာတာတဆက်နဲ့ပတ်သက်ပြီးမကောင်းတာလေးတွေကြုံတွေ့ရတင်တဲ့မှာပါဝင်နေတဲ့အတွက်တတိပြုပေးပါတတိထားပေးပါတတိပြုပေးပါလို့ဇာအနေနဲ့အထုမေတ္တာရက်ခံလို့ပါတယ်ဂျာမိုင်းဇာတာဂျာမိုင်းကံဇာတာဆက်ဆက်တာရှေလက်လက်ရှိထိကအနတသူထတာယောတို့ဖြစ်ကိညာမှာပါတယ်ဆက်ရန်တရားကာဆက်ရင်မတော်တဆထိခိုက်မှုတွေနဲ့ပတ်သက်ပြီး
အနာတအထိတ်ခိုက်မှုတွေဒဏ်ရာအနာတရားတွေရတတ်ခြင်းစာတာကိစ္စမှာဟောပြနေပါတယ်။နည်းနည်းလေးတာရေးနာရေးလူငယ်ကိစ္စအားတက်တဲ့ရောကိုညီရတာစေမံပေးရတာစောင့်ရပေးရတဲ့ကိစ္စရမျိုးတွေကြုံတွေ့ရခြင်းရှိတယ်။ဒါကြောင့်အယူဆိုင်ပေးဖို့တတိထားပေးဖို့တတိပြုပေးဖို့စရအနေနဲ့မေတ္တာရက်ခံလို့လေလက်တော်မှာလုပ်ငန်းရေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အစင်မှာပြေဖို့ တတိထားပေးပါတတိပြုပေးပါခရူးဆိုင်ပေးပါလို့ဆရာအနေနဲ့အထုတ်မေတ္တာရက်ခံလိုပါတယ်အကျိုးပေးကိန်းကဏ္ဍအဖြစ်ဆရာသာသာဂျာတိချိုစိနက္ခတ်တင်ကြည့်တာတေကဏ္ဍကိုကဏ္ဍလေးကဏ္ဍမြောက်ကောင်းချိုပေးပါမယ်အရှိရတုခရီးသွားချက်လာခြင်းတတိပြုပါမယ်ထေကအနာတရားရှေ့လက်တို့တတိပြုပေးပါလေစစ်ဆက်ပိုင်းဆိုင်ကဲကားဆက်ရန်ကရိယာတို့နဲ့ပတ်သက်ပြီးတော့ တတိပြုပါလိမ့်မယ်ပြုရတူညာနှလုံးသားရေးစာတာကောင်းမယ်နည်းနည်းစီပွားရေးစာတာညံဖြစ်တယ်ဝင်ငွေစာတာလည်းကန်နေတယ်အဲလာပုံပိုင်းကိုတတိပြုပါမယ်ဒါလေးတွေတတိထားပေးဖို့ဆရာအနေနဲ့အထုတ်မေတ္တာရက်ခံပါစေရှစ်လပိုင်းဩဂတ်လမှာလုပ်ငန်းရေးပိုင်းဆိုင်ရာစီးပွားရေးပိုင်းဆိုင်ရာကံကြမ္မာကံစာတာကံကောင်းခြင်းဓာတ်ပွင့်ခြင်းလက်ပွင့်ခြင်းလုပ်ငန်းစီးပွားရက်တို့အောင်မြင်ခြင်းတို့ ပေါ်ပေါ်စေလိုခြင်းပေါ့နော်မိမိနဲ့အဖျားကိုပဲကလာဟင်းနေစုံကပ်ပြီးတော့စုတောင်းပါဒါဆိုလို့ရှိရင်လုံလောက်ရဲ့ကိစ္စချမ်းကြာလီတာလေးတွေအခက်အတန့်အညာလေးတွေနဲ့ပြေပြောင်းမယ်သတင်းကောင်းလို့လည်းကြားနေစေချင်တယ်ပြောဆွဲစရာလေးတွေလည်းပိုင်ဆိုင်ခွင့်လေးတွေရရှိချင်ပါတယ်နည်းနည်းလေးဒီရှစ်လပဲဩဂတ်လအင်္ဂါသမီးသမီးတွေအတွက်ကတော့ဇာတာလက္ခဏာဒီငါကနည်းနည်းလေးညံ့နေရာနှုတ်ပြီးအကျိုးက
ဒီနေ့ကယူဆရမယ်အိမ်တော်ရေးပြိပတ်ကကြုံတွေ့ရတတ်တယ်နားလည်မှုမှန်ပါတဲ့ကိစ္စရတဲ့နဲ့ပတ်သက်ပြီးရှေ့ချင်းရခိုင်းနေရှင်းနေတဲ့ဂျုံရောက်ခိုင်းရောက်ကိစ္စရမျိုးကိုတတိထားတဲ့ပါတယ်စိတ်တို့ထိမ့်ပြေပေါ်လို့အပ်တယ်လို့ဇာနေနဲ့မေတ္တာရက်ခပြားစေနေကလာပါအင်္ဂါပါတမညာအားလို့ကိုစိတ်ညပြချမ်းမှာထားတော်မူကြပါစေ အခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာသမီများအတွက်ဟောဇာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးသွားမယ့်နေ့နဲ့ကဗုဒ္ဓဟူသာသမီများဖြစ်ပါတယ်အော်ဂတ်စလာရှစ်လပိုင်းမှာဗုဒ္ဓဟူသာသမီများရဲ့ကံကြမ္မာကံစာတရာတိချိုစိနက္ခတ်ပြီးရာတိချိုကိုနဲ့အရစာတာဆက်ဆက်တဲ့အခိုင်မှာဆိုရင်လူရင်စာတာပြေးဝမယ် လုံးကြီးပြတနာဖြစ်ရှင်းရမယ်ဇာကားကြီးရေးရာမဟုတ်တာဟုတ်တာမမှန်တာရိုင်းမှုနဲ့မှုလူမှုကိစ္စတွေအန်တေရဲ့ကိစ္စတွေကြုံတွေ့ရတတ်လို့ကံကျူးဆိုင်ပေးပါအရှုပ်ကိစ္စရက်တွေမှာစေတနာဟာဝေဒနာဖြစ်စင်နေတဲ့ပတ်သက်ပြီးကြုံရတတ်တယ်ဈာမဟိဇာတာမှာဆိုလို့ရှိရင်အစာအိမ်အယိုးစိတ်ကံကျူးဆိုင်ပြရမယ်ခါယူခါကိုက်ခါနာပါရီနဲ့ပတ်သက်ပြီးတော့ကြုံတွေ့ရတတ်တယ်မမျော်နိုင်ဘဲန
ကျောင်းထောင်းတရားကျုပ်ဟာမကူညီခြင်းဖန်းတဲ့လေကိုညီပေးရတာဖြည့်ချင်းဆောင်ရပေးရတဲ့ကိစ္စရမျိုးနဲ့ကျုပ်ပြီးရင်ဆိုင်ဖြည့်ရှင်းရခြင်းနဲ့ကျုပ်ပြီးရတတ်တယ်ဒါကြောင့်ခရုစိုက်ပေးဖို့တတိထားပေးဖို့တတိပြုပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပြားစေနော်နောက်တစ်ခုကအဲပြောမယ်ဆိုလို့ရှိရင်အနောက်ရက်တို့ခရင်သွားတာလာတာလေခရုစိုက်ပေးဖို့လိုအပ်မယ် နော်မိမိတို့နေအိမ်မှာပစ္စည်းပစ္စည်းရောတက်စီနေတာတွေရောက်ထုတ်တဲ့ပစ္စည်းရှယ်နဲ့ရောက်ထုတ်ပြရမယ်မထားသင့်ဘူးဇာတာတက်ကလပ်ပိတ်နေတယ်လုပ်ငန်းရေးပိုင်းစီးပွားရေးပိုင်းလုပ်ဆောင်မှုပိုင်းနဲ့ပတ်သက်ပြီးဇာတာအညာကလေးတွေရှိတယ်ဂယုစိုက်ပေးပါအိမ်ငောင်ရေးမှာနည်းနည်းလေးလင်ွယ်မရခွဲ့စစ်အခမ်းအနဲ့ကိစ္စရဲ့ပေါ်ပေါက်ဂိမ်းတွေရှိတဲ့အတွက်တတိပြုပေးပါ16ရက်ဈာကာလလေးအရန်ညံ့တယ်အဲ့ဒီဂျပန်လေးကိုဆက်နေရတဲ့26ရက်ဈာကာလတတိထားရမယ်တတိပြုပေးရမယ်ဂယုစိုက်ပေးဖို့လိုအပ်တယ်တတိထားပေးဖို့ဆရာအနေနဲ့မေတ္တာရက်ခံပြားစေစံစီစေဝါကုန်ပစ္စည်းစားတောက်ကုန်လုပ်ငန်းကိစ္စရက်တွေနဲ့ပတ်သက်ပြီးတော့အောင်းမြင်မယ်ရဟန်းကုန်ပစ္စည်းတွေနဲ့ပတ်သက်ပြီးအယောင်ကိစ္စရက်တွေတွင်ချယ်မယ်လုပ်ငန်းစီးပွားတွေကောင်းမယ် တောင်ငါးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအဆက်ပြင်းတယ်။တနည်းအားဖြင့်ရှစ်လပိုင်းအော်ကက်စထရာမှာအကျိုးပေးကိန်းဂဏန်းအားဖြင့်ခွင့်
khonde ganna ne ganna tik ganna do a cho pe lai ne sit la pai august la ma ni sai ya phaya siddhi taw la kaw ni ni ne ain nai taw la kaw phaya siddhi ya taw bong do pu jo taw ne ain ma so lo shin packet jo kan lo pu saw pe ya me phakhan ya ne tan ni a phe chan lo mo ni a sa ya ma packet jo le di the pi lo tong saung ne paw no ai di packet jo song kat pe ya me packet jo le phakhan ya le ne kan lo pu saw pe pe ba long ngai yi pai sai ya si pwa yi pai sai ya me ta su yi pai sai ya le ne pat tat pi lo တည်ဖြိုးပေးပါလှုပ်ပေးပါလို့ဆရာအနေနဲ့အထုမြတ်တာရက်ခံလိုပါတယ်ကောင်းချိုထုမယ်စီပွားစားတာတတ်မယ်လုပ်ငန်းရေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအဆင်ပြေမယ်ကုသကံတို့ထုမယ်လုပ်ငန်းရေးပိုင်းနဲ့ပတ်သက်ပြီးအကျိုးကျေးဇူးတွေဖြစ်မယ်မကောင်းတော့ဘေးဆိုးတွေကင်းရမယ်အန္တရာယ်ဆိုးတွေကင်းမယ်ကာချိုထုတွေဖြစ်ပေါ်လာပါလိမ့်မယ်ဘုရားကုသသမီးများခင်ဗျာတို့ရဲ့စာတာများတလုံးတော့ပြေဝနိုင်ကြပါစေလို့စာလေးနဲ့ဆုံးမခေါ်ဆိုတောင်းမြတ်တာကိုသာအပ်ပါလေအခုတခါဆက်လက်နာစီရမှာကတော့ခြာတော်ဝိသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့စာအနေနဲ့ဆွေးနွေးဟောပြောပေးမယ်ငင်းတဲ့ဒီကတော့ဂျာတာပတိတာသမီးများဖြစ်ပါလေ2023ခုနှစ်8လပိုင်းဩဂတ်လကြာတာပရိသတ်မြတ်ကံချာမှာကံစာတာယာတိချုပ်ဖြင့်လက်ခတ်တင်စာတာဆက်ဆက်တအခိုင်မှာဆိုရင်ကြာတာပရိသတ်မြတ်ကံချာမှာစာတာဆက်ဆက်တမှာရှစ်လပိုင်း၃ရက်ကနေရှစ်လပိုင်း၁၈ရက်ရက်ကာလလေးရတော့ပထမနှစ်ပတ်တာကာလကောင်းချိုးမပေးဘူးအကျိုးမပြုဈာမဝယ်မကြုံတတ်တာစိတ်ဖြစ်စီမှုအနောက်ချက်ကြုံပြရတတ်တယ်တနည်းဖြင့်တာပဲမယားပဲဖြစ်ပေါ်တာစိတ်လေးတာစိတ်တော့ကဖြစ်စီတာကျွေးမိကိစ္စတွေအကျွေးကိစ္စရက်တယ်နဲ့ပတ်သက်တဲ့ကိစ္စတော့စိတ်ပင်မလိုပင်မဖြစ်တတ်တယ်ပထမနောက်ပတ်ကတော့အကျဉ်းမပေးဘူး18 19 20နောက်ပိုင်းရက်လာကုန်အတော်အတွက်ထိပျော်ရွှင်မှုစိတ်ချတာမှုတန်လည်းရရှိလာမယ်ပထမနှစ်ပတ်တာကလာအစစ်မပြေဘူးတတိပြုရမယ်ကြားမရေးပိုင်းနဲ့ပတ်သက်ပြီးကြီးလိုက်တာမှဆိုလို့ရှိရင်အကျောရှင်ကြိုက်ခဲလို့တန်လျာဖြင့်အညောင်းအထိုင်းနေလေဖတ်လာစီးချုံသွေးထုတ်ပိုင်းရင်နဲ့ပတ်သက်ပြီးတော့တတိထားတယ်တတိပြုတ်ပေးရမယ်ခရူးဆိုင်ပေးဖို့လိုအပ်မယ်စိတ်ပန်းပေါ်ပါလိုပါဖြစ်နေတယ်လုံငန်းရေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့အစင်မပြေဘူးခရူးဆိုင်ပေးဖို့လုံမယ်စာတော်ကုန်အလားကုန်အထက်အလေးတို့နဲ့ပတ်သက်တာလားကုန်ပိုင်းမှာဂျာဘာပရိသတ်မြတ်ရောင်ကြီးဝရဲ့ကိစ္စရက်တွေအောင်မြင်နိုင်တယ်ပထမနှစ်ပတ်တာကာလရောင်ကြီးဝရဲ့ကိစ္စရက်တွေအစင်မပြေတဖို့တတိထားပေးဖို့တတိပြုပေးကိုစာနေတဲ့မေတ္တာရက်ခံပြားစေ။ရှစ်လပိုင်းဩဂတ်လကြာတာပတိနေများလုံငန်းရေးပိုင်းဆိုင်ရာစီးပွားရေးပိုင်းဆိုင်ရာနဲ့ပတ်သက်ပြီးအောင်မြင်ခြင်းအကျိုးကျေးဇူးကောင်းကျိုးကောင်းရာများကံပွင့်ခြင်းလက်ပွင့်ခြင်းပေါက်ပေါက်ဖို့ကံစာတာလေးတွေကအောင်တက်တက်လို့ဓာတ်ပေါက်မိမိဝန်တော်သောကြာတာပတိနေကတ်လို့ပူဆော်ပေးပေးပါလုံငန်းရေးစီးပွားရေးများအောင်မြင်မယ်အခိုက်တန့်အညံ့များကင်းစင်ဝေးစင်နဲ့အကျိုးပေးကိညာဏအဖြစ်6ကဏ္ဍ7ကဏ္ဍတုံညာကဏ္ဍနဲ့အကျိုးပေးလိုက်တယ်လုံငန်းရေးပိုင်းဆိုင်ရာလက်ပတ်သက်ပြီးတော့အစဉ်ပြေလာပါလိမ့်မယ်ရှစ်လပိုင်းပထမနှစ်ပတ်ကလေးကိုတိခါပေးပေးပါဒုတိယအပတ်တတိယအပတ်တို့ကောင်းကျိုးပေးလာပါလိမ့်မယ်လို့စာလေးနဲ့မြတ်တာရက်ခံပြစီသာသာပရိသတ်များကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေအခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးပေါ့ပြောင်းမိမ့်မယ်နေနာလေးခါပေါ့တောက်ကြသားသမီးများရဲ့ကံကြံမှာကံစာတာဟော့စတန်လေးပဲဖြစ်ပါတယ်တောက်ကြသားသမီးများအတွက်စာတာဆက်ဆက်တာဟာဒီရှစ်လပိုင်းတစ်လလုံးဟာမင်္ဂလာစာတာဒါလုံးတော့အောင်မြင်မယ်ရန်ကုန်ပစ္စည်းတွေတွင်ကျယ်မယ်ဖျားဘူးတွေမမော်လည်းပဲထွက်ရမယ်ဥတုကံလေးတွေထုံမယ်နဲ့နဲ့လေးသတိပြုပါကနာမျက်စိဝေဒနာလေးတွေကြိုက်ခဲတာလေးတွေကြုံများတတ်တယ်နေထိုင်မှာကောင်းဖြစ်တာကြုံတယ်အကျွေးမီငွေရေးချေးကိစ္စလည်းအောင်မြင်တယ်တနည်းအားဖြင့်ချဲ့ချီနှလုံးသွန်းလုံးနေတဲ့အကျိုးပေးတယ်ဒါကံအကျိုးပေးတာပြောပြတာနော်ကံစာတာအရာတဥတယောက်ရဲ့ကံနဲ့တဥကျဲရတော့မတူဝင်နေမွေးလာဘူးရဲ့စုံနေတာတကယ်ကံပွန်းလပွန်းနဲ့ကံကောင်းခြင်းအဖြစ်ရောက်တဲ့သူနဲ့ကံကောင်းမယ်နော်လုပ်ငန်းစီးပွားလည်းတက်မယ်ကောင်းကျိုးလည်းထုံးမယ်လာပြီပထမရဲ့လာပြီလာကုန်ရဲ့တောက်ကြသမီးအတွက်မင်္ဂလာရမ်းမြတ်တောက်ကြသမီးများအတွက်ပျော်ရွှင်ရမယ်က
Kanye Tome, Taita, O in Shami, a sa or O, Jisini, Pine Sina, Lower, a Joe Pula, Joe Puyami, La Lita La, Shinida, Botosan in a Premier Night, Saya Baseway, Vedime, Aparita, Tamisha, Konya, Vatamina Taka, Taucha, Tatumia, Shiketo, and not no, Panda, Jalim, Lusan in 10 years, Sale, Shiva, the Jar, a local tomb, Esra. ဒီရှစ်လပိုင်းတရက်ကနေ37ရက်တလာလုံးလုံးမှာတောက်ကြတာသမျှတဲ့ကံထူးချက်ကံပွင့်ချက်ကိုစောင့်ကြည့်ရမယ်။ဈာမယီမှာအရေးများတဲ့ပတ်သက်တဲ့ဈာမယီတို့လည်းတတိထားပေးဖို့လိုအပ်မယ်။ကံထူးထုံးမယ်။တနည်းအားဖြင့်ဖျားစေတီကုသိုလ်ကောင်းမှုအလူဒါနဆုစုတို့လည်းစောင့်ရရခင်ရှိတယ်။ဒီရှစ်လပိုင်းအောက်ကစလာမှာမိမိရဲ့ကံကြမ္မာမိမိရဲ့ကံစာတာ ကံပွင့်ချက်လက်ပွင့်ချက်လုပ်ငန်းစီးပွားတို့တိုးတက်အောင်မြင်ခြင်းဖြစ်စေလိုတဲ့အတွက်ပေးရစာဟင်းချိုရီပေးရစာဟင်းချိုရီမပြတ်မပတ်နေအိမ်ဖျားကိုကတ်လူဟူစွာပေးပေးပါပေးရစာဟင်းချိုရီပေးရစာဟင်းရီကတ်လူဟူစွာပေးပေးပါနော်ဒါလေးတွေရိုးရိုးချင်းချင်းဆောင်ရွက်ပေးမယ်ဆိုရင်တနည်းအားဖြင့်ကံရီညာလုပ်ငန်းစီးပွားနဲ့ပတ်သက်ပြီးတော့အပြောင်းအလဲအကျိုးကျေးဇူးကိုခံစားရမယ် အကျိုးပေးကိန်းကနေအဖြစ်နေကနေငါးကနေခုနှစ်ကနေတို့အကျိုးထူပါလိမ့်မယ်တောင်းကျိုးတဒေါန်တနီယာပေးပါလိမ့်မယ်ခင်ဗျာတောက်ကြသားမြတ်ဟောဆင်းရပြဈာမထားတော်မူကြပါစေလို့ဇာလီနဲ့ဆုံးဟောကောဆုတောင်းမြတ်တာဟောတာလည်းရှိပါတယ်ဇာအနေနဲ့ဆက်လက်ပြီးတော့ဆွေးနွေးဟောပြောပေးမယ်နင်းနာလေးတခုကတော့စနေသားတမင်းများပဲဖြစ်ပါတယ်ဇာရဲ့ဗေဒင်းလေးအပရိသတ်ထမင်းရှောက်ခုနှစ်သားသမီးများ ကိုစိတ်နှပြချမ်းသာချတော်မူကြပါစေဆရာရဲ့နေရာလေးစာကရန်ကုန်အာဂိတကြောက်တိုင်မှတ်တိုင်ကပိတ္တစစ်တီမကကြီးရဲ့ဘေးအေးစေတီလန်တိုင်နံပါတ်900နဲ့ဘုံနေနေထက်ဗမာအီရောက်ွက်ဓာတ်ပုံမျိုးနဲ့ဖြစ်ပါတယ်ဒါဆရာရဲ့ဗေဒင်းလေးအပရိသတ်တွေတချို့မိတ်ဆွေတွေကဒီဟော့စတယ်တွေဟောပြောတဲ့အချိန်မှာဆရာလေးစာမတိလိုက်လို့တချို့ဆိုဆရာရဲ့ဖုန်းနံပါတ်ဆရာရဲ့ကန်ဆောင်ထားတဲ့ဖုန်းနံပါ
ตัวสุดเสียก็มีอันว่าเลยยิ่งมันมาเลยอ่ะหูดูเลยตัวสุดจาระดีสีว่าเลยเสียทับไปเพียวๆไปบ่เอาไหมตัวหน้ากูเลี้ยจีเบงาลูกอันบีจีบ่เปล่าเนาะเลี้ยงาลูกตัวหน้าตัวหน้าเลี้ยงของนาตาลงาลูกใจลีเนาะตัวหน้ากูคงงาลูกช่างเนี่ยแต่งาควาโรอัดดันดูเลยคนนี้จาระปอนเนาะอ่ะเนาะเสียเย่ที่พ่อหน้าเป็นหน้าพูเนี่ยเสียกูใจใหญ่สุดเลยมีงานในบาร์เลย อาชีพอิงนวีจามาอิสิบายปัญญากรเจียนผู้สกัดอุณหภูมิตัดต่างจากอาชีพอิงนวีจามาอิสิบายอิงนัยทูปัญญาใหญ่เจ้าสาวกลิ่นนามเป็นเชื้อจุนนาตาอาคาเป็นเด็กเด็กเด็กเท้าอาลุสิสิเป็นเด็กแทบุสาตาเหตุเป็นเด็กฮอสแตนตอนนี้อาเป็นอันเนี้ยเยียบุเลยเสียเป็นผู้เลยยังคงมีด้วยเสียงตลีบารีในนี้มาสรุปเช่นไรสเปกตรเนี่ยเป็นผู้บารีแต่ก็เสียอันเนี้ย จอนยาสกายเยอะพอเนาะถ้ากูเด็กก็สั่นเลยนะที่ยามาว่าเนาะสั่นเลยตอนมีงานด้วยเขาจะยิบไปพี่บาร์เลยเขมียวสั่นแล้วพี่ว่าสาวสวยเนี่ยเขาพี่ออกไปมากะสั่นเลยตอนมีงานไปพี่บาร์เลยนัดเท้านัดสั่นเนี่ยต้องคนเนี่ยสิลาไปออกัสลาสั่นเลยตอนมีงานเนี่ยการจะมากันซาตาสั่นเสร็จอะไรมาออกัสลาเช้าเย็นกันเนี่ยออกัสลาสั่นเลยที่ทับจ้าเราเรื่องว่าซาตานี่ จะนี่จะได้อารมณ์การนี่แล้วที่พ่อแม่ลงงานสิบปีเอาเงินไปนั่นเลยเองน้องยิ่งมาจ้าสก้าไปโยกับสก้าตุ้มยาสก้าจ้าสนิมมองเงินจ้ามาเสกอาคามาเตน่าดีจงได้เสกมังโกปานุพยานาเสกอาคามาเตน่ามาเตน่าเนี่ยมาเตน่าเนี่ยพิจารณ์จงไปยากันนี่สิเลยแต่ที่พิวไปยากแต่ที่ท้าไปบ่าแต่นี่เงินท้าตุ้มต้องจ้าท้าตุ้มเนี่ยท้าหาสัตว์มาเตน่าเนี่ยจ้าพิยาตัดเลย แต่นี่อาเช่อาเช่ต่างดอกจะกูขยี้ทับปาราดิแต่ที่ทับไปยังไม่นั่นเลยอาซาต้าดามาเตระอ้ออามุมอดุจงปียาตัดเลยดูมีเอกิสาเป็นแม่แม่มานามาตาเจสุยมิวตาเจยี่ปุ่นยิ่งสาวยาปียาตัดเลยแต่นี่อาเช่ตามูนามูดูมูเอกิสาเมงลาสาวเทียนยาเดจมีฟ้าแต่นี่อาเช่ดูมีเอกิสาเดมาเอกิสาวิจัยสิงห์ปุ่นยิ่งพิมาสาวยาปีลายาระ คุณยิ่งไปอะไรก็สั่งยันอยู่ดีแล้วฮะสิ่งเหล่านี้เอาก็สั่งมาเสนอตามที่มีอะไรเรื่องมีอะไรก็สั่งมาตอนนี้อาเป็นพี่มาคุณยิ่งสั่งยังยังไม่ซาตานอยู่ซาเทมาป่าวในป่าเลยจะมาอีมาเช่นเจ้าชาวสุ
ตันยาเพ่อสัตว์เอปัตเตกิสาเนี่ยမျိုးจုံတွေးရခင်ရှိတယ်နေထိုင်မှာကောင်းဖြစ်တာတန်ยาเพ่နေငါရဲ့စက်ပါတာစေဦးစေကခုတာခိုင်ရတာညာจုံတွေးရတတ်တယ်လာလေးတလာဖြစ်နေလို့เจ้ามาရဲ့အထုတတိပြုရမယ်အစာတော့စင်ချင်ပေးရမယ်တတိထားပေးဖို့လိုအပ်မယ်တန်ยาเพ่တန်ยาเพ่မလို့လာအဖက်နဲ့ရှောင်းကြီးဝရေကိစ္စရင်းနှီးမြုံနှံမှုဆေးရဆက်တူလုပ်ငန်းကိစ္စရက်တယ်တတိထားပေးဖို့လိုအပ်မယ် စိတ်မြတ်စိတ်လမ်းမြတ်စိတ်ဒေါတာစိတ်တို့ထိပ်ပေးဖို့လိုအပ်မယ်တဏှာဖြင့်အမှုဖြင့်လူမှုကိစ္စရက်တွေမှာဒေါတာအလျောက်ရှေးပါလက်ပါလူမှုကိစ္စရက်တွေနည်းနည်းလေးသတိထားပေးပါဖန်စီချုံတော်ခံရခြင်းအချုပ်ထောက်လူမှုကိစ္စတဏှာဖြင့်ကြောက်တုံးကြောက်ချတာပြဿနာအန္တရာယ်ကိစ္စရက်တွေနဲ့ပတ်သက်ပြီးတော့တတိထားပေးဖို့ဆရာအနေနဲ့စနေသားသမီးများမေတ္တာရက်ခံပါစေတောက်စားမှုလူမှုကိစ္စတဏှာဖြင့်ရှေ
ကျူးဆိုင်ပြီးကိုဆရာအနေနဲ့အထုတ်မြတ်တာရက်ခံပြားစေဆရာရဲ့ပေးရင်ရတရားများယုံကြည်စွာအစဉ်တစိုက်နားထောင်နေတဲ့မိတ်ဆွေတွေလိုင်းလာပေးတဲ့သူတွေခရုတစိုက်မှတ်သားပြီးတော့ချောင်းချစောင့်ကြတဲ့သူများကိုလည်းဆရာထူကျေးတော်တင်ပါတယ်ဆရာရဲ့ပေးရင်အပရိသတ်စနေသားသမီးများရှစ်လပိုင်အော်ကက်စထရာမှာကံပွန်လက်ပွင့်ရောက်မိမိမွေးနပ်တော်စနေနေများမိမိနေအိမ်တော်၎င်းစနေချိုးထောင်းလိုက်တော်၎င်းပဲစင်းကြောကတ
ကျောင်းချတဲ့ပေါ်တော့အထုတ်ကလေးတွေနော်ပယ်စိန်ကျော်ကန်နူပူဇော်ပေးပေးပါကံကြမ္မာကံစာတာကျိုးစိနက်ခအညာနေလဲပြပြမယ်နေအိမ်မှာအတုံးဆောင်မလို့တဲ့ပစ္စည်းဒါအိုတာဖက်ဒါကျိုးဒါပဲအထိဖက်နဲ့အဝိအထက်ပစ္စည်းပြဆိုအတုံးဆောင်များကိုလဲမလို့လားအတက်ပစ္စည်းများစုပ်တဲ့ပေးပေးပါလို့ဆရာမေတ္တာရက်ခဗျာစေကံဖွင့်လက်ဖွင့်အတိုက်အခိုက်အနောက်အဆက်အဟံအတားမြ ကင်းစင်ဝေးပြီးလုံငန်းကိုင်းရစီးပိုင်းမှာအောင်မြင်နိုင်ပါစေအကျိုးပေးကိန်းကဏ္ဍအားဖြင့်၄ကဏ္ဍ၆ကဏ္ဍ၈ကဏ္ဍတို့အကျိုးပေးပါလိမ့်မယ်ကောင်းကျိုးတထောင်တည်းအကျိုးပြုပါလိမ့်မယ်ဆရာရဲ့ဘေးရင်နဲ့အပရိသတ်ဖွင့်ရတဲ့တာသမီများအားလုံးကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေလူရင်စံတော်များတလုံးတော်ဝပြေဝနိုင်ကြပါစေဆရာရဲ့ဘေးရင်ကံကြမ္မာကံစာတာဟောစတန်နဲ့ပတ်သက်ပြီးမတ
ကိုလေးငါလုံးတုံညာတုံညာလေးဖို့ခေါင်းငါလုံးချောင်းနဲ့တင်ငါတို့ထက်တိုက်ရိုက်ဆရာကိုဆက်တွေ့နေမြနိုင်ကြပါတယ်ခွန်ရတာသည်များအားလုံးကိုစိတ်မြတ်ဖြာကျမ်းမာထားတော်မူကြပါစေလူအင်းစံတော်များတလုံးတဝပြည့်ဝနိုင်ကြပါစေလို့ဆုံးမကောင်းဆုတောင်းမေတ္တာပို့တာရင်ရှင်းလာပိုင်အောက်ကစ်ဗတ်တလားစာခံကြမှာကန်စားတဲ့ချင်းချုံများဟောပြောလိုက်ခြင်းပဲဖြစ်ပါတယ်ခင်ဗျာ ကျွန်တော်တို့ရဲ့မင်းလေးငါ channel ကနေတင်ဆက်ပေးနေတာဖြစ်ပါတယ်။အဲ့လိုမဲ့ကျေးဇူးတင်ရှိပါခင်ဗျာ။ဒီကျက်ဆက်ပေးနေတာကျွန်တော်တို့ရဲ့မင်းလေးငါ channel ကနေတင်ဆက်ပေးနေတာဖြစ်ပါတယ်ခင်ဗျာ။